အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မိတ်ဆွေများကိုကျွန်တော်ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်တော် Givvy အကောင့်ဖွင့်နေပဲဖြစ်ပါတယ်ကျွန်တော် Givvy အကောင့်ဆိုတာဘာလဲလို့ကျွန်တော်တို့ချို့မေးလာတဲ့သူရှိပါတယ်ကျွန်တော် Givvy အကောင့်ဆိုတာကတော့ကျွန်တော် website တွေ mobile application တွေမှာကျွန်တော်တို့ကိုယ်ပိုင်အကောင့်တစ်ခုအနေနဲ့ကျွန်တော်တို့သူတို့တွေကို link ပေါ့နော်ကျွန်တော်ချိတ်ဆက်ပြီးတော့ကျွန်တော်တို့သုံးလို့ရတဲ့ပုံစံမျိုးပါအဲ့တော့ကျွန်တော်လူတိုင်းမှာကျွန်တော်တို့ Givvy အကောင့်ဆိုတာတော့ကျွန်တော်ရှိတင်ပါတယ်เนาะဘာလို့လဲဆိုတော့ကျွန်တော်မိတ်ဆွေချို့တွေလည်းကျွန်တော်တို့ Givvy အကောင့်တွေပါတယ်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ Facebook တွေကျွန်တော်ပြီးတခြားကျွန်တော်တို့ပေါ့စာကြည့်တွေဖြစ်ပါเนาะတခြား application တိုင်းကိုကျွန်တော်တို့Givvy အကောင့်မရှိတဲ့အတွက်ကြောင့်ကျွန်တော်ဖုန်းနံပါတ်တွေနဲ့ချိန်ထားတွေ့ရဗျအဲ့အတွက်ကြောင့်ဖုန်းနံပါတ်တွေနဲ့ချိန်တဲ့အတွက်ကြောင့်ကျွန်တော် Facebook ချို့တွေဆိုရင်ကျွန်တော်တို့တည်မြဲခြင်းမရှိဘူးပေါ့เนาะကျွန်တော်တို့အကောင့်ဖွင့်လိုက်ခြင်းပဲကျွန်တော်တို့သိမကြခင်ပါပဲအကောင့်ကျွန်တော်ကိုယ့်အကောင့်တွေကိုပြန်ရှာလို့မရတဲ့ပုံစံဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်တော် Givvy အကောင့်ကိုကျွန်တော်တို့ဖွင့်လာဖို့လိုအပ်ပါတယ်အရင်ဆုံးကျွန်တော်မိတ်ဆွေများကျွန်တော်တို့ Chrome browser တွေကကျွန်တော်တို့ Google ကိုသွားလိုက်မယ်เนาะ Google သွားဖို့ရဆိုတာလည်းကျွန်တော်မိတ်ဆွေများဒီမှာရိုက်ရှာမယ်ကျွန်တော်တို့ဖွင့်ခြင်းနဲ့ Givvy အကောင့်ပေါ့เนาะကျွန်တော် Givvy အကောင့်ကျွန်တော် create ပေါ့เนาะအပေါ်ဆုံးမှာဝင်ပို့တယ် Givvy အကောင့် create ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် okay နှိပ်ဖို့ရဆိုရင်ကျွန်တော်အပေါ်ဆုံးမှာပါဗျဒီမှာ create a Givvy account ဆိုတာပေါ်လာမယ်เนาะအဲ့ဒါကိုကျွန်တော်တစ်ချက်နှိပ်လိုက်မယ် okay နှိပ်ဖို့ရဆိုရင်ကျွန်တော်တို့ဒီမှာ create an account ဆိုတာရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ create an account လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နေဖို့ဆိုရင်ကျွန်တော်ဒီမှာ name စပေးရပေါ့ name ဆိုတော့ကျွန်တော်မိတ်ဆွေများကိုယ့်ရဲ့နာမည်ကိုပေါ့နော် first name ဆိုတော့ကျွန်တော်ပထမနာမည်ပေါ့ကျွန်တော်ပထမနာမည်ဖြည့်ပေးမယ်ပြီးသွားဆိုရင်ကျွန်တော်နောက်ဆုံး last name ပေါ့နော်နောက်ဆုံးနာမည်ဖြည့်မယ်ပြီးသွားဆိုရင်လည်းကျွန်တော်ထပ်သွားမယ် user name ပေါ့ဒါကတော့ကျွန်တော်မိတ်ဆွေများပေးခြင်းတဲ့နာမည်ပေါ့နော်ကျွန်တော်ကိုယ့် user name ပေါ့အဲ့အတွက်ဘယ်လိုပေးရမလဲဆိုတော့ကျွန်တော်ဆိုလဲဥမာဆိုရင်ကျွန်တော်ဒီလိုလေးပြလိုက်တယ်เนาะကျွန်တော် user name ကိုကျွန်တော်စီများဥမာကျွန်တော်တို့သူရဆိုလဲကျွန်တော်တို့အဆင်ပြေတယ်လို့ပါเนาะသူရကျွန်တော်1996ဖြစ်ဖြစ်ကျွန်တော်တို့246810ပေါ့เนาะဒီလိုလေးပေးပြီးတော့ @gmail.com နဲ့စုံနေရပါပေါ့เนาะအဲ့ဒါသုံးလို့ရမယ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တက်သွားကြည့်မယ် passport เนาะ okay အပေါ်ဒီမှာပြလာတာမှာ that user name is taken တော့ဒါ UV တိုင်းဖြစ်နေတယ်ဗျတခြား user တွေပေါ့เนาะအဲ့အတွက်ကျွန်တော်တို့တစ်ခုထပ်ပြီးတော့ရေးကြည့်လိုက်မယ်ကျွန်တော်ဒီမှာလေးရပြီးတော့ထပ်ထည့်လိုက်ပေါ့ကျွန်တော်နာမည်ပြည့်တယ်နော်ဆိုရင်လေးရအောင်ဆိုပြီးကျွန်တော်ဖြည့်လိုက်ဖြည့်ပြီးရဆိုတာနဲ့ကျွန်တော်တက်သွားကြည့်မယ်โอเคဒါဆိုရင်မပေါ်တော့နော်ရပြီဆိုတော့ကျွန်တော်တို့ password ကိုပေးမယ် password ဆိုရင်တော့ထုံးစံတိုင်းပါပဲကျွန်တော် assign တွေ share sign တွေပါတယ်ပြီးအခရာတွေပါတော့နော်ပို့ပြီးခိုင်းများတဲ့ password လေးကိုကျွန်တော်တို့မှတ်လိုက်အောင်နော်ကျွန်တော်တို့ပြပါမယ်ဥပမာ show password ဗျကျွန်တော်ဆိုရင်ဒီလိုပဲရေးပါတယ်ကျွန်တော်တို့အခက်အကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ set ကြီးပေါ့နော်ဇွဲ link assign ပါမယ် link ပေါ့နော်ပြီး1999 hash ဆိုပြီးတော့ကျွန်တော်ခေါ်လိုက်မယ်ခေါ်ပြီးရဆိုတာနဲ့ကျွန်တော်တို့ဒီမှာ confirm ပေါ့နော် confirm ဆိုတော့နောက်တစ်ချိန်ကျွန်တော်ရိုက်ပေးရမှာအဲ့တော့အတိုင်းပဲကျွန်တော်တို့ပြန်ရိုက်ပေးလိုက်မယ်ရိုက်ပြီးရဆိုတာနဲ့ okay ကျွန်တော်တို့ဒါပြုတ်မယ်ပြီးရင်နေ့လေးတော့တွားကြည့်လိုက်မယ်။ Okay တွားပြီးဆိုတော့ကျွန်တော်တို့ဒီမှာအခုလိုပေါ်လာမယ်ပေါ့နော် Welcome to Google ကျွန်တော်ဖုန်းနံပါတ်တွေပေါ်လာမယ်။အဲတော့ဒီမှာလက်ရှိမြန်မာနိုင်ငံဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံအလံပေါ်မယ်ပြီးရင်ဖုန်းနံပါတ်လေးကျွန်တော်ရိုက်ပြရမယ်နော်။အဲတော့ဖုန်းနံပါတ်ကိုကျွန်တော်မရှိများကိုဖုန်းနံပါတ်လေးကိုရိုက်ထည့်လိုက်ရမယ်နော်။ကျွန်တော်ဖုန်းနံပါတ်ဆိုရင်ကျွန်တော်ကိုsorry 9549688နော်ကျွန်တော်ဖုန်းနံပါတ်ညဆိုရင်95ပါနော်။9549688ကျွန်တော်ဖုန်းနံပါတ်ကျွန်တော်ရိုက်မယ်ပြီးကျွန်တော်ဒုတိယတစ်ခုအနေနဲ့မှာ recovery email address ဆိုတာကြတော့ကျွန်တော်တို့တခြား email account တစ်ခုပေါ့နော်ကျွန်တော်ဒီ account ဒီလိုပျောက်သွားတာဖြစ်ဖြစ်ကျွန်တော်တို့ password မိသွားတာဖြစ်ဖြစ်ကျွန်တော်ပြန်လိုက်လို့ရအောင်ပေါ့ဒါအကာသဘောမျိုးတောင်းတာပေါ့အဲ့တော့ကျွန်တော်ကဒီမှာမထည့်တော့ဘူးကျွန်တော်လက်ရှိဒီမှာပြီးရင်ကျွန်တော် day ပေါ့နော်ကျွန်တော် day of birth ကျွန်တော်မွေးတက်ကြထည့်ပေးရမယ်မွေးတက်ကြကျွန်တော်ပြည်စုံပေါ့1996ဆိုတော့1996ပေါ့နော်99ဆိုလည်း99ပေါ့ဖြည့်မယ်ပြီးရင် gender ပေါ့ကျွန်တော် male လား female လားပေါ့နော်ကျွန်တော်အကြမ်းလေးဆိုရင် male ပေါ့နော်မိန်းကလေးဆိုရင် female ဖြည့်မယ် male လို့ယူလိုက်ပြီယူဝိုက်ဆိုတော့ ਨੇ ကျွန်တော်တို့ gender ဖြည့်ရမရှိတော့ဘူးပြီးရင်ကျွန်တော် next လို့ထည့်နေကြည့်မယ် okay
okay နေ့စီတော့ဆိုတော့ verifying your phone number ဆိုကျွန်တော်တို့အကောက်ကကျွန်တော်တို့အတီးချမ်းဖြစ်ဖို့အတွက်เนาะကျွန်တော်တို့ဒီကျွန်တော်မိတ်ဆွေများဖြည့်ရတဲ့ phone number ကိုသူက verification code လေးပို့ပေးမှာပေါ့เนาะ okay အဲ့ဒါကိုကျွန်တော်တို့ပြောတာပါကျွန်တော်6 digit လို့ပြောတာပဲ6လုံးပါ verification code လေးကျွန်တော်ပို့လိုက်မယ်အဲ့ကျွန်တော်တို့ send ခိုင်းလိုက်မယ်ဗျ send လို့ကျွန်တော်နှိပ်ကြည့်လိုက်မယ် okay အဲ့ဆိုရင်ကျွန်တော်မိတ်ဆွေများကိုယ့်ရဲ့ဖုန်းလေးကိုချက်လောက်ကြည့်လိုက်ပါကျွန်တော်တို့ code လေးရောက်လာတယ်ဗျเนาะ okay ကျွန်တော်ဖုန်းမှာတော့ code လေးရောက်လာပြီ code ကကျွန်တော်တို့866ကျွန်တော်တို့830ဒီမှာကျွန်တော်เนาะ866 830ဒီရပြီဆိုတော့ကျွန်တော် verify လို့လုပ်ကြည့်လိုက်မယ်เนาะကျွန်တော်အတည်ပြုလိုက်ကြမယ် okay အဲ့ဒါကြောင့်ကျွန်တော်ဒီမှာသူပြတာကကြတော့ဒါဆိုရင်ကျွန်တော်တို့တွေ receive video call တွေရမယ် message တွေပေါ့အကုန်လုံးလုပ်လို့ရမယ်ပြီး make Google service တွေ including တွေအားဒီပါဝင်ကြောင်းပြောတာပါပြီး okay ကျွန်တော် number ကျွန်တော်တို့ရဲ့ phone number နေပြီးတော့ဒီ chat လက်တွေကျွန်တော်တို့သိလိုက်ရမယ်เนาะ receive video call တွေ message တွေကျွန်တော်ရလာမယ်ပေါ့ okay yes I am ပေါ့เนาะဒါကျွန်တော်ဖြစ်ပါတယ်ပေါ့ဒါကျွန်တော်ဒီဘက်အပြပဒံလေးကျွန်တော်နှိပ်လိုက်မယ် okay နှိပ်ဖို့ရဆိုတာ ਨੇ ဒီမှာသူရေးရပါတယ်ကျွန်တော် you are in control of the data we collect and how is you ဘယ်လိုသုံးပြရမယ်ဆိုတာ ਨੇ ပြီးရင်ကျွန်တော်တို့သူတို့ collect စုဆောင်းထားတဲ့ data တွေပေါ့ကျွန်တော်တို့တွေက in control ပေါ့သူတို့ထိန်းသိမ်းထားတာပေါ့เนาะကျွန်တော်တို့စိတ်ချရတယ်ပေါ့သူတို့စိတ်ချတဲ့စီမှာသူတို့တွေစိတ်ချအောင်တို့လုပ်ပြရတယ်လုပ်ပြရတယ်အခက်ကြောင့်ကျွန်တော်ဒီမှာတော့သူတို့ policy ကိုကျွန်တော်ဖတ်ပြရအောင်เนาะစီမီစီကနေပြီးအဲ့ဒီအချိန်မှာကျွန်တော်တို့ I agree လေးကိုကျွန်တော်နှိပ်လိုက်မယ်လား I agree လို့ကျွန်တော်နှိပ်လိုက်မယ် okay ရပါပြီနှိပ်ဖို့ရဆိုရင်ကျွန်တော်တို့စီများဒီမှာပေါ်လာလို့ပါပဲကျွန်တော် welcome ဆိုလင်းအောင်เนาะကျွန်တော်တို့ဒီမှာ everyday is safe အောင်ကျွန်တော်နေတိုင်းကျွန်တော် Google အတူကျွန်တော်တို့ဒီ save လုပ်မှာဆိုတော့ကျွန်တော် data တွေပေါ့เนาะတခြားသူယူမသုံးအောင်ကျွန်တော်တို့အမြဲကျွန်တော် saving ဖြစ်နေအောင်เนาะဒါဆိုရင်အဲ့ဒါဆိုလိုတာပါ okay ဒါဆိုရင်တော့ကျွန်တော်တို့ Gmail account တစ်ခုရပါပြီเนาะ Gmail account ကိုကျွန်တော်ပြည့်စုံရပါပြီကျွန်တော်ရဲ့ဒီအခု Gmail account ဖွင့်နေလေးကိုကျွန်တော်မိတ်ဆွေများကျွန်တော်ကျင်းနေမယ်လို့ပြောလိုက်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုအသစ်တွေတင်နေလဲကျွန်တော်မိတ်ဆွေများသိရှိရန်အတွက်ကျွန်တော် channel ကို like and subscribe လုပ်မမေ့ပါနဲ့เนาะကျွန်တော်မိတ်ဆွေများအားလုံးအဆင်ပြေကြပါစေဗျ